မင်္ဂလာပါရှင်ကျမတို့ရဲ့မြန်မာပရ channel မှာရင်ခုန်စိတ်လှုပ်ရှားဝယ်ရာပရလောကဇလံကောင်းလေးတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ရှင်ဒီနေ့တင်ဆက်ပေးမယ့်ဇလံလေးကတော့ထိန်ပင်တုတ်တန်ဆိုတဲ့ဇလံလေးပဲဖြစ်ပါတယ်နောက်ဆင်ခံစားအားပေးကြပါအောင်ရှင်ကျွန်းတော်ရွာလေးမှာတောရွာလေးတွေ့ရပင်အေးချမ်းလာတဲ့ဒေသလေးအညာဒေသလေးလည်းဖြစ်လေသည်ပုတ်ပါတောင်ကြီးမြောက်ဘက်ဆောင်မှတည်ရှိပြီးကျွဲနွားများကိုခိုင်းစေရင်မီယိုးဖလာတောင်သူများဖြစ်ကြလေသည်တရွာလုံးယူသားကြသလိုဖော်ရွေတက်တာကတောရွာအလှပင်ဖြစ်လေသည်ထို့သို့အေးချမ်းလာသောရွာလေးမှာတစေတရေအများဆုံး6လမ်းနဲ့နှစ်ရွာကြားတုတ်တန်ကြီးမှာအထင်ကရနာမည်ကြီးလာပေသည်ထိုတုတ်တန်ကြီးမှာ6လမ်းယုံနေမဟုတ်6လမ်းခံရသူတိုင်းတေလူမျိုးပါခံစားကြရလေသည်ရိုးသားတဲ့ရွာလေးမှာတကြီးဥချစ်တင်မှအုပ်ချုပ်လေသည်တကြီးဥချစ်တင်မှာသားသမီး3ယောက်ရှိပြီးအကြီး2ယောက်မှာနေအတီးတီမှအိမ်နောင်ပြုတ်သွားကြပေမယ့်အငယ်ဆုံးသားရဲထက်မှာကအရွယ်နှစ်မလိုက်စိုးသွမ်းပေသည်ပညာလဲဆုံးကန်းတိုင်အောင်မသိလူစိုးကြော်ထိုးနှင့်တွဲအရက်တကာလောင်းကစားနှစ်သာပျော်မွေ့နေသည်တကြီးလဲတစ်နှစ်ဘယ်သွားလို့ဘာလုံမှန်းကိုမသိပေတေချာရဲ့လားကွာကြော်ထုံးအတိကြပါပဲကွာဒီနေရာပဲဟိုအုတ်ကူဖြူဖြူလေးနဲ့မလှမ်းမကမ်းပါကွာပြီးတာပဲဒါဆိုလေလုပ်ငန်းစတော့မယ်ကြော်ထုံးနဲ့ရဲထက်ထိန်ပင်တုတ်တန်ကြီးအတွင်လောဘဇောနဲ့တုတ်တန်မြေအတွင်းကလူသေးကောင်လက်ကရွှေလက်စွပ်ကိုချွတ်ယူရန်စိတ်ကူးနှင့်တူးဖော်နေကြသည်မာလိုက်တဲ့မြေကွာဘယ်နှစ်ခုနှစ်ကများမြုပ်ထားလဲမသိဘူးအားစိုက်တူးပါကွာမနေ့ကမှလက်လက်ဆက်ဆက်မြုပ်ထားတာပါကွာမင်းဟာတေချာရဲ့လားကွာဒီလောက်မြေကမာတာနေရများလွဲနေသလားလွဲစရာမရှိပါဘူးကွာအားစိုက်ပြီးတော့တူးစမ်းပါကျဲထက်နှစ်ဖူးမှချွေးသီးများပင်ကြွေကြလာလေပြီယခုထိမြေကတတောင်းတောင်မကြသေးခဏအကြာတွင်ကြော်ထုံးခွေးဦးတန်ကြီးကကြောချလိုက်တာကွာမင်းကလည်းဒီတခါအချီကြီးကွာဂယုဆိုင်မနေနဲ့ကို့လို့တာကို့လှုပ်စမ်းပါကွာဟေးဘသူတွေလဲကွာဒါတင်းချိုင်းကွာစော့စရာများထင်နေလားဒီဖိုးကြီးရှုပ်တယ်ကွာဒါဘာလောက်တာလဲမင်းတို့ကြော်ထုံးနဲ့ရဲထက်မင်းတို့ကောင်တွေဘာလောက်တာလဲကြော်ထုံးမဖြစ်တော့ဘူးဒီဖိုးကြီးဇရားလာရှုပ်နေတယ်ကွာရှင်းပြကဲကွာကြော်ထုံးလက်ထဲမှာဂေါ်ဆောင်နှင့်သူ့ဘရာစာကြီးဇဘိုးကိုတအားလွှဲ၍ရိုက်ချလိုက်လေသည်သူ့ဘရာစာကြီးလည်းတခါတည်းမှောက်လျက်သားလဲကျသွားပြီးမလှုပ်တော့ပေရတော့မဲကြော်ထုံးဒီမှာအဝတ်စာလေးပေါ်နေပြီကွာဟေးအေးတူးကွာရဲထက်ဆက်တူးကွာအလောင်းထုတ်တဲ့အဝတ်ပဲဖြစ်ရမယ်အလောင်းမှတစ်ချက်တူးလိုက်တိုင်းပုံနှံကဟောင်ကနေဆိုလိုက်ထွက်လာလေသည်နမ်းလိုက်တာကွာတေစိုးနဲ့တေတာဖြစ်မယ်လူတွေမတေခင်ကပုတ်ရင်တေရင်ပို့ပုတ်တယ်တဲ့ကွာစကားမြလိုက်တာကွာလှုပ်ရှားရှိတာလှုပ်စမ်းပါပေါ်လာပြီဟာပေါ်လာပြီဟေ့စောင်ထုတ်ကြီးနဲ့ထုတ်ထားတာကွာဟာဆွဲတင်ဟာကြော်ထိုးမျက်နှာလောဘရိတ်တန်းလာလေပြီအဖွားကြီးဒေါ်နုတကြိုးစင်ကလိုက်ပို့ခဲ့တာကြောင့်လက်စွပ်နဲ့နှထောင်ကြီးကိုတွေးမြင်နေမိသည်ခွေးဦးတန်များကလည်းတစားနှစ်တစားကျဲလောင်လာလေသည်ကြော်ထုံးစောင်ထုတ်ကြီးဖြီကွာဟာမင်းဖြီကွာငါမြေတုထားရတာမောနေပြီနှစ်ယောက်သားစောင်ထုတ်ကိုဖြီရင်ညင်းနေကြော်ထုံးမင်းနောက်မှာဘာလဲကွာမင်းနောက်စရာမဟုတ်ဘူးနော်ငါမနောက်ဘူးကွာရဲထက်မျက်လုံးပြူမျက်စံပြူလျက်ထိတ်တလန့်နှင့်ကြော်ထုံးကြော့ဖက်စီတို့သာလက်ညှိုးထိုးပြနေသည်ဟာကြော်ထုံးလဲဟာဆိုသောအာမေရိတန်မှလွဲ၍နောက်ဘာစကားမှမဆိုနိုင်ပါဇက်အဟောင်းသားနှင့်သာစောင်ထုတ်ကြီးထဲမှအလောင်းမှာသူ့လိုထလာပြီးကြော်ထုံးနောက်မှရက်နေသည်ရဲထက်မှချွေးစေးများဖြင့်ပြန်လာလေပြီတခါမှမကြုံဘူးမတွေ့ဘူးကြော်ထုံးကတော့မထူးဆန်းသလိုပဲအေးဆေးပဲမြေတူးရန်ယူလာသောပေါက်တူးနှင့်အလောင်းကောင်ဇက်ပိုးကိုလွှဲ၍ရိုက်ချလိုက်လေသည်အလောင်းကောင်မှာလောက်တဖွားဖွားနှင့်ပုတ်ရည်များထွက်လာပြီးကြော်ထုံးမျက်နှာစီပေကျန်သွားလေသည်အဲ့ဒါဘာဖြစ်တာလဲကြော်ထုံးခွေးဦးတန်မင်းကြားတယ်မလားအဲ့ဒါဖုတ်ဝင်တာမဆမ်းပါဘူးကွာကြော်ထုံးကမဆမ်းမိမဲရဲထက်မှသွေးပြတ်မတက်ခြောက်ချားနေသည်ရဲထက်မตาလက်ကလက်စွပ်ကိုချွတ်လေကွာဟာငါမလုပ်ရဲဘူးကွာမင်းကွာဒီလောက်တောင်သွေးနေရသလားကြည့်ငါလုပ်ပြမယ်ကြော်ထုံးအလောင်းကြီးလက်ကလေးမှာဝတ်ထားတဲ့လက်စွပ်နှင့်နှထောင်းအားဖြုတ်ယူလိုက်သည်ကဲဘာဆန်းလို့လဲကြောက်တက်ရန်ကိုရဲထက်ရာရဲထက်မှကြော်ထုံးလှုပ်သမျှငေးကြည့်နေရင်ကြက်သိန်းများဖြင့်ထားနေလေသည်ရဲထက်ဒီအလောင်းကြီးပြန်မြုပ်ရမယ်ကွာဒီဘိုးတော်ကြီးကိုလည်းဘလို့ရှင်းကောင်းမလဲဟုတ်သားပဲမဖြစ်ဘူးဒီဖိုးကြီးကငါတို့ကိုတိနေတာကွာတခါတည်းမြုပ်ပြမယ်ကွာကြားတယ်အာငါကိုမသက်ကြပါနဲ့ကွာမင်းတို့ငါမသေးဘူးနော်သူ့ဘာရာစာကြီးပါဇက်မှာတွတ်နှင့်ပြောနေရင်ရဲထက်ကတော့အလောင်းကောင်ကြီးနဲ့အတူမြေများစတင်ဖို့နေကြပြီငါမသေးသေးဘူးထိုတန်ကြီးမှာမြေဖို့နေသောရဲထက်အဖို့မချိမရဲနှင့်ခြောက်ချားစရာပင်
သို့တော်လည်းမြေဖို့ပြီးတည်မှုတိတ်ဆိတ်နေသောပတ်ဝန်းကျင်တစ်ခုလုံးမူလပကတိအတိုင်းငြိမ်သက်သွားသည်ကြော်ထုံးမှာလူဆိုးလူပေတူစက်တိုက်ဖဲရိုက်နှင့်ရွာနီး60မတိသူမရှိနေ့စဉ်အရက်ကလေးတများများတောက်နေရမှာစားဝင်အိပ်ပျော်သူပင်ကျွန်းတော်ရွာရဲ့လူတကာအော်ကျော်လန်တယောက်ဖြစ်ပေသည်အလုတ်အကိုင်းမဲမဲရရမရှိတကောင်ကျွတ်မိဘများမှာလဲသမားများဖြစ်ပေမဲ့ကြော်ထုံးမွေးကလေးကကပ်ဘေးတစ်ခုကြောင့်ဝမ်းလျှောဝမ်းပြက်ယောဂနှင့်အနှိမ့်ဆရောက်သွားခဲ့လေသည်ကြော်ထုံးမှာဆုံးမပဲ့ပြင်းသူမရှိပင်ကိုကလည်းရိုင်းပြသူဖြစ်လေတော့မိသူမြလည်းဆုံးမမှုမရှိစိုးပေတင်နေလေသည်မိဘအမွေလေယာများကိုလည်းလောက်ကင်မစားအရက်တကားလှဲ့လောင်းကစားသမားများနှင့်တွဲပြီးစိုးကျင်တိုင်းစိုးနေသူတယောက်ဖြစ်ပေလေသည်ရဲထက်မှာအသက်အရွယ်ကငယ်သေးသူဖြစ်တော်လဲကြော်ထုံးစနစ်ကြောင့်မိဘစကားနားမဝင်ပညာမသိမဲလောင်းကစားလောကနှင့်ပျော်မွေ့နေရှာသည်မိဘများမှာကျွန်းတော်ရွာရဲ့ရွာမျက်နှာဖုံးဆိုလဲဟုတ်ရဲထက်အဖေမှာကျွန်းတော်ရွာတကြီးဖြစ်ပေမဲ့မောင်နှမတွေကြားအငယ်ဆုံးသားမှုအလိုလိုက်ထားသမျှလူဆိုးကြော်ထုံးနဲ့ပေါင်းပြီးလူမိုက်ရာထူးကိုပျော်မွေ့နေလေသည်ထို့ကြောင့်တနေ့မှစိတ်မချမ်းသာဆိုဆုံးမ၍လည်းမရဒီတိုင်းပြစ်ထားရသည်မှာလဲတနေ့ကြော်ထုံးနှင့်ရဲထက်ပေကြီးကုန်းရွာဖက်ကြက်တိုက်ရန်သွားခဲ့သည်ရဲထက်ဒီနေ့ကြက်ပွဲကကြေးကြီးတယ်ကွာမင်းမပတ်စံဘလောက်ပါလဲ6ပလင်းပဲရှိတယ်အဖေကလည်းအခုရက်ပိုင်းဘာဖြစ်နေလဲမသိဘူးပတ်စံတောင်းရင်မပေးချင်တော့ဘူးဒါတောင်အမေအခန်းထဲကဗတ်လာခဲ့ရတာရတယ်ကွာ6ပလင်းဆိုလည်းမစိုးပါဘူးပေကြီးကုန်းရွာသားများနဲ့ကြက်တိုက်ပွဲစတင်ပြုလုပ်လေပြီကြော်ထုံးမင်းဘက်ကလောင်းကြီးကဓာကုံပဲလားကွာငါတို့ချက်က6ပလင်းမဲနဲ့မခွတ်တတ်ဘူးကွာဟာဟာဟာမိုးကျော်မင်းပတ်စံခဏလှဲ့ကွာဒီကောင်တွေအာကျဲနေတယ်ပေကြီးကုန်းရွာသားစီမှာငွေတပုံးချေးငှားပြီးကြက်တိုက်ရန်ပွဲဆလိုက်လေသည်ကြေးကြီးသည်မို့ရွာနီးကကြက်သမားများဝါသနာရှင်များလဲစီကားလျက်ကြော်ထုံးကတိုက်ချက်ကိုဖေ့သားကြီးဒီပွဲကအချီကြီးกว่าလှုပ်ဆန်းကြော်ထုံးချက်လက်ထဲမှလွတ်လိုက်သည်ဆိုရင်ပဲတစ်ဖက်ကြက်စီတဟုန်တိုးပြေခွတ်လေသည်တစ်ဖက်တိုက်ချက်မှလည်းမခေလှတောင်ပန်နှစ်ဖက်ကိုဖြန့်ပြီးလေထဲတစ်ချက်ခုံကအတက်နှင့်ပြန်ခွတ်လေသည်ကြက်နှကောင်အကျိတ်အနေခွရင်ဒေါသမဟုန်ပြင်းပြလျက်ပွဲကြီးပွဲကောင်းပင်သို့တော်လဲတစ်ဖက်ကြက်မှလင်းမြန်တဲ့ခြေအစုံနဲ့အတက်ချွန်ချွန်တွေကြောင့်ကြော်ထုံးတိုက်ချက်ကြီးမရှုမလားတေပွဲဝင်သွားရှာလေသည်ကြော်ထုံးမင်းကျက်လဲမာလကီယာပဲမင်းတို့တော့စိတ်မကောင်းစရာပဲကွာဟာဟာဟာဒါကပြိုင်ပွဲပဲစီကံအတိုင်းပေါ့မင်းကျက်နိုင်ပါတယ်ကြော်ထုံးလောင်းကြီး3,600ရှုံးသွားသည့်အပြင်တိုက်ချက်လဲတည်ဆုံးသွားသဖြင့်ပြိုင်ပွဲရှုံးသွားသည်နှင့်နာသည်အဲ့ဒီတိုက်ချက်ကြီးကပဲကြော်ထုံးနဲ့ရဲထက်ကိုဖဲရိုက်ရက်တောက်ရန်ဝင်ငွေရှာပေးခဲ့ဘူးသည်မဟုတ်လားကြက်ပွဲရှုံးသဖြင့်ငွေကပြက်အကျွေးကရှိသေးတာကြောင့်ကြံမရဖက်များနှင့်ငိုင်နေရချိန်ကျုံတော်ရွာနှင့်ရွာချင်းဆက်ထန်းတော်ရွာမှအပြိုကြီးဒေါ်နုတေဆုံးသည်ဆိုသည့်သတင်းကြောင့်ငွေပြက်နေသည့်ကြော်ထုံးနှင့်ရဲထက်အတွက်ထွက်လန်းတစ်ခုဂွင်ဖန်လာရသည်ဟုဆိုရမည်ကြော်ထုံးအာတုဝလိုက်ပို့ပြီးအခြေအနေအရက်ရက်လေးလာခဲ့သည်ဒေါ်နုတကြိုစဉ်အမွေစားအမွေခံသားသမီးမရှိတာကြောင့်သူပိုင်ဆိုင်ရာရွှေနှထောင်ရွှေလက်စွပ်များပါတပါးတည်းထဲ့သွင်းမြုပ်နှံသည်ကိုကြော်ထုံးသိခဲ့ရပြီးအစဉ်သင့်သွားလေသည်ကျွန်တော်တို့အရက်ဖက်အမွေစားအမွေခံသားသမီးမရှိလျင်ထို့သို့သူပိုင်သမျှအလောင်းနှင့်အတူထဲ့သွင်းမြုပ်နှံတတ်သည်ဆွဲလန်းပြီးမကျွတ်မလွတ်ဖြစ်နေသည်ကိုအစွဲရှိတာကြောင့်ပင်အချိန်ဆွဲမနေတော့ပဲနောက်တနေ့ညနေတစ်ခုမှာမှောင်ရီပြိုးစချိန်နေဝင်သည်နှင့်မှောင်ရိတ်ခိုပြီးပေါက်တူးကော်ပြားအစုံနှင့်ထိန်ပင်တုတ်တန်ရှိရာသို့ထွက်လာခဲ့လေသည်ရဲထက်မှာတခါမှအတွေ့အကြုံမရှိသူဖြစ်တာကြောင့်ကြော်ထုံးကိုသာအားကိုရပြီးကြောင်ရမ်းရမ်းနှင့်လိုက်လာခဲ့လေတော့သည်ထိန်ပင်တုတ်တန်မှလည်းနည်းနည်းရရမဟုတ်ရွာနီး60နာမည်ကြီးတရေ6ကျန်းသည်ဟုနာမည်ကြီးသည်ထိန်ပင်သေးချိုင်းမှာနာမည်နှင့်လိုက်အောင်တင်းချိုင်းထိတ်မှာကြီးမားတဲ့ထိန်ပင်ကြီးထီထီမားမားရှိလေသည်အုံအုံဆိုင်ဆိုင်နှင့်လူသူကင်းမဲ့လျက်သို့သောသူ့ဘာရာဇာကြီးဦးမှုံဆိုသူကမကြောက်မရွံ့တယောက်တည်းနေဝင်သည်အာကတက်တီပင်အမှောင်ရိပ်ထဲတရွေ့ရွေ့လျှောက်လာရင်ဖြူဖြူဖွေးဖွေးအုပ်ကူများကြားထိန်ပင်ကြီးမှာထင်ထင်ရှားရှားမြင်နေရသည်ကြော်ထုံးငါတို့လှုပ်ထားတဲ့ကိစ္စဘယ်သူမှမပေါက်ကြားစီနဲ့နော်အေးပါရဲထက်ရငါသိပါတယ်ကွာဟာဟာငါငတုံးမှမဟုတ်တာအေးအိမ်ကဘိုးတော်ပြောတန်ကြားလို့ကွာသူ့ဘာရာဇာကြီးထန်းတော်ရွာဒေါ်နုသေးပြီးကလေးကပျောက်နေတယ်လို့ပြောနေကြတယ်
ချို့ကလည်းဒေါ်နုအလောင်းကရွှေတွေချွတ်ပြီးနေပြောင်းသွားပြီလို့ထင်နေတာကွာဒါမဲ့အခုတော့ဘိုးတော်ကငါ့ကိုမကြည့်ဘူးမတင်ကားတဲ့မျက်လုံးနဲ့တောက်ထောက်ပြီးတော့ကြည်နေတာငါတော့နေစရာမရှိဘူးဖြစ်နေတာမင်းမူးမပြတ်တဲ့ရဲထက်မင်းတစ်ချက်မှားတာနဲ့ငါနဲ့မင်းကြီးတဲ့ကိုဒိုးရမှာနော်စိတ်ချစမ်းပါကွာရဲထက်ပါကွာကျော်ထွန်းနဲ့ရဲထက်ပေကြီးကုန်းရွာသားမိုးကျော်စီမှာအကျွေးဆက်ပြီးတစ်ခွက်တစ်ဖလားဆွဲလာကြသည်ကြောင့်လမ်းပေမမှန်ရင်းကြီးရင်းထိုးနဲ့ကျွန်းတော်ရွာကိုမှန်းဆပြန်လာလေသည်လာမိုင်ညာမှုမှောင်မဲနေသည့်ကြားလမ်းဟုထင်ရာရှောက်နေမိသည်နှစ်ယောက်စလုံးကလည်းအရက်ရှိန်ကြောင့်ဝါတတနှင့်တယောက်ကိုတယောက်တွဲရင်းပြန်လာခဲ့ကြသည်ခဏကြာတော့ရုတ်တရက်ဆွဲဆွဲငင်ငင်ဥနေသည့်ခွေးဥတံများကြောင့်ရဲထက်နှင့်ကြော်ထုံးမှာစက်သိန်းများဖြန်းဖြန်းထသွားလေတော့သည်ခွေးဥတံများမှာအဝေးကမဟုတ်သူတို့နှစ်ယောက်နှင့်အနီးဆုံးနေရာမှကြားနေရသည်သာရဲထက်ရွာရောက်ခါနီးပြီလားကွာငါတို့လျှောက်လာတာလဲကြာနေပြီကွာငါလဲဒါပဲတွေးနေတာပေကြီးကုန်းရွာနဲ့ငါတို့ရွာက3မိုင်လောက်ပဲဝေးတာပါခုဟာကခြေထောက်တောင်ညောင်းနေပြီအိမ်လဲမရောက်နိုင်ဘူးရဲထက်ငါတော့မဖြစ်တော့ဘူးဒီနေရာမှာပဲအိတ်တော်မယ်ကွာဟာအိတ်ကွာငါလဲဆက်မလျှောက်နိုင်တော့ဘူးမနှက်ကြမှာထပြန်တော့မယ်အိတ်ဟာထို့သောနှင့်နီးစက်ရာတစ်ပင်တပင်အောက်မှာဝင်ခွေ၍အိတ်လိုက်လေသည်အရက်မူးလာကြသည်မို့ပစိုးကိုတင်းနေအောင်ဆွဲချုံပြီးအိတ်ချလိုက်လေတော့သည်မြေပိုးကောင်လေးများနှင့်ပရစ်တံများတစည်းစီနှင့်ပုံဝင်းကျင်တစ်ခုလုံးထိုအတန်မှအပတခြားအတန်များတိတ်ဆိတ်နေသည်ကြော်ထုံးကတော့ရောက်ရရက်အိတ်ပြော်တက်သူမို့အခက်ခဲမရှိနှိမ့်နှိမ့်ကြိုက်အိမ်မောကြနေသည်ရဲထက်မှသာအိတ်မပြောနိုင်တွေးတောနေရင်အော့ဆိုးလိုက်တဲ့အနက်ချင်ကလည်းတဝီဝီနဲ့ကွာပုတ်အနက်တစ်ခုကြောင့်ရဲထက်အော်ဂလီဆန်ပြီးအန်ချလိုက်လေသည်အနက်မှာတစားနှင့်တစားပို့ပြီးဆူချလာလေသည်ရဲထက်စိတ်ထဲမတိုးမတန်နှင့်ရှိနေခိုင်သူတို့နှစ်ယောက်အိတ်နေတဲ့အပင်ကြီးစီတရွရွနှင့်ရှောက်လာနေသောအလင်းမှုန်လေးတော်တော်များများတွေ့လိုက်ရသည်ထိုအထဲရှေ့ဆုံးမှရှောက်လာသူမှာအသက်အရွယ်ခက်ကြီးကြီးအဖိုးကြီးတယောက်ပင်ဟာမင်းတို့တွေကိုစောင့်နေရတာကြာခဲ့ပြီကွာဟင်သူ့ဘာရစာကြီးခမမသေးသေးဘူးနော်တေးပြီလားယင်ရဲထက်မင်းအမှတ်ရသေးတယ်ကိုမင်းရောက်နေတဲ့ပုံဝင်းကျင်ကိုလည်းလေ့လာလိုက်အောင်ဒါပျော်ဝဲစားထွက်နေတဲ့နေရမဟုတ်ဘူးကွာဟာရဲထက်ကြောက်စိတ်များအတိုင်းစားမရှိအထုအထိတ်သို့ရောက်ရှိသွားလေပြီဖြူဘက်ဖြူရောမျက်နာကြီးနှင့်ခေါင်းမှသွေးများစီးကြလျက်မုတ်စိတ်ပတိုင်းဖြူဖြူကြီးများကြားမှနီညစ်ညစ်သွားများပေါ်လွင်အောင်ရီမောလျက်ထိုသူကြီးမှာကြော်ထုံးလက်ချက်နှင့်လဲကျသွားပြီးရဲထက်12ကြောင်တေဆုံးသွားခဲ့သောသူ့ဘာရာစာကြီးဦးမှုန်သာပင်တေချာသည်ကတော့တက်ရှိလူသားမဖြစ်နိုင်တရေတစီ6လန့်နေသည်သာဖြစ်သည်ကြော်ထုံးထားစမ်းပါကွာဟင်နေစမ်းမှာဟာအိပ်ပြစေအောင်အော်ကွာဟင်ဟာဘာလဲရဲထက်ရရဲထက်ကြော်ထုံးပါးကိုလက်ဝါးနဲ့ဖြောင်းကနေမြအောင်ရိုက်ချလိုက်လေသည်တရေ6တယ်ကွာဟာဘယ်မှလဲတရေဘယ်မလဲငါတော့မနေရတော့ဘူးရောက်ချင်တဲ့နေရာရောက်ကွာပြန်မယ်နေစမ်းမအောင်တရေကဘယ်မှလဲရဲထက်စောစောကမြင်ခဲ့တဲ့နေရာကိုလက်ညှိုးညွန်ပြလိုက်လေသည်ဟာရဲထက်တစ်6ပင်ကြီးပါကွာခွေးထဲမှာအိတ်မယ်ကွာအိတ်ရဲထက်မယုံနိုင်သူမြင်ခဲ့ရသည်မှာတစ်6ပင်မဟုတ်တေဆုံးသွားတဲ့သူ့ဘာရစာကြီးဆိုတာအမှန်ပဲသို့တော့ကြော်ထုံးကိုပြသည်မှာဘာကြောင့်တစ်6ပင်ကြီးဖြစ်သွားရသည်လဲစဉ်းစားမရဒင်းပဲတေးနိုင်တယ်ငါတော့ကြောက်လို့တေးတော့မယ်ကြော်ထုံးမှာရဲထက်စကားကိုမကြားနိုင်တော့အိတ်နေသည်မှာဟောက်တံများပင်ထွက်နေလေသည်ကြားရပြန်ချပြီမလန်းမဝေးသောနေရာတစ်ခုမှကျေးစီတန်နှင့်အတူလူတစုအုံကြွအတန်များဆူညံနေသည်ရဲထက်ဒီတခါကြောက်ရွံနေတာမကအစင်မသိပြေးနိုင်ရန်ကြောင်ကြိုက်ရက်ဖနက်ကိုပင်အသင့်ခါထိုးထားလေသည်ကျေးစီတန်မှနီးသက်နီးလာချပြီလူတန်များလဲဆူညံလျက်ငိုသူကငိုနှင့်ကလေးတန်များလိုလဲကြားရလေသည်မြင်ရပါပြီလှုပ်ရွလူအုပ်ကြီးနှင့်တညိမ့်နဲ့တည်ယူလာတဲ့အလောင်းစင်ကြီးကိုရုတ်တီကြီးများနှင့်ကြစ်လက်တန်မာသောလူ6ဦးကထမ်းလျက်ရဲထက်တို့ရှိရာတစ်ပင်ကြီးစီတရွေ့လျှောက်လာနေကြသည်အလောင်းစင်ရှေ့မှာကမဝါကျန်းစာအုပ်လိုအထုပ်တစ်ခုကိုကင်လျက်ရှေ့ဆုံးမှ6လာသူမှာအခြားသူမဟုတ်သူ့ဘာရာစာကြီးဦးမှုန်ပေရဲထက်တွေးဝေခွဲမရ
စိတ်ထဲမှာလည်းပြေးဖို့ထက်ဒီချိန်ကြီးဘဲကအလောင်းတကြိုတာလဲဆိုတာကိုလည်းသိကျင်နေမိသည်ပြီးတော့သူ့ဘရာဇာကြီးလည်းပါသေးလူအုပ်ကြီးထဲမှာလည်းသူတွေ့ဘူးတဲ့လူတယောက်မှမပါမျက်ဝါးတင်တွေမြင်တွေ့ရမှအလောင်းစင်မှတစ်ခုမဟုတ်နှစ်ခုဖြစ်နေသည်တရွေ့ရွေ့နှင့်အလောင်းစင်ကြီးနှင့်အတူလူအုပ်ကြီးရဲထက်တို့အိတ်နေသောတစ်ပင်ကြီးစီသို့ရောက်လာခဲ့လေပြီဟမ်မဖြစ်နိုင်တာရဲထက်မျက်လုံးပြူလျက်အကြောင်းမှာရဲထက်အသက်22နှစ်ကျော်ထွန်းအသက်24နှစ်ရက်စွဲမပါကွယ်လွန်သည်အလောင်းမီးနာမည်ကစားတစ်ခုမှအစကိုဖတ်ရင်ခြေထောင်များသွေးမလျှောက်တော့ပဲနေရာမှာတင်ပြေး၍မရလှုပ်မရငူငူကြီးရက်နေမိသည်ကျော်ထွန်းလဲစူညံတန်တွေကြောင့်နိုးလာသည်သို့တော့အချိန်မမီတော့ပေလူအုပ်ကြီးသူတို့နှင့်အနီးဆုံးနေရာရောက်နေလေပြီအလောင်းစင်ကြီးကိုကျော်ထွန်းတို့အနာချပြီးအလောင်းစင်ကြီးထမ်းလာသောလူတန်ကြီးများလက်ထဲမှပစိမ်များကိုဆွဲပြီးကျော်ထွန်းနှင့်ရဲထက်တို့ရှိရာတရွေ့ရွေ့လျှောက်လာကြသည်ကျန်းကျုပ်သောမျက်နှာကြီးများနှင့်အသားရည်များမှာအစိမ်းရောင်တန်းနေသည်မျက်လုံးနီးကြီးများအယောင်ပင်ထွက်နေလေတော့သည်ကျော်ထွန်းတောက်ထားသည့်အရက်ပင်အရှိန်ပြေသွားလေသည်ဒူးနှစ်ဖက်တစ်ဆက်ဆက်တုံလျက်ထိုလူကြီးများကိုကြောက်ရွံ့နေသည်ရဲထက်စီမှတုံ့ပြန်တယ်မကြားရပြေးဝင်လာသောလူချမ်းကြီးများကိုငေးကြည့်နေရင်မလှုံ့မဝန့်သာနှင့်ရဲထက်မလုပ်ကြပါနဲ့ဗျာရဲထက်တားစီခွေမရလိုက်ထိုလူကြီးများဒေါသမန်ဟုံနှင့်အတူရဲထက်အားပစိန်ကြီးများနှင့်အစိတ်စိတ်အမွာမှာခုတ်ပိုင်းလေတော့သည်ရဲထက်ဦးကောင်းမှသွေးများပန်းထွက်လာပြီးဖြူဖွေးဖွေးအုံနောက်များပင်တစားစီပြန်ကျဲသွားလေသည်ခန္ဓာကိုယ်အနှံ့ဒဏ်ရာများသွေးဆက်များနှင့်မြေပြင်စီလဲကျသွားလေသည်ဟာဒီအချိန်မှာအတန်နှစ်ကြီးနှင့်ရေမောနိုင်သူမှာကြော်ထုံးမဟုတ်သူ့ဘရာဇာကြီးဦးမှုံသားပဲသူ့ဘရာဇာကြီးလူချမ်းကြီးများကိုကြော်ထုံးစီလက်ညှိုးညွှန်ပြလိုက်လေသည်ထိုလူကြီးများခေါင်းထိတ်လျက်ကြော်ထုံးရှိရာစီပစိန်များတဝင်းဝင်းနှင့်လျှောက်လာလေသည်ကျုပ်ကိုမတက်ပါနဲ့ဗျာကျုပ်တောင်းပန်ပါတယ်ဦးမုံခမည်းလူတွေကိုပြောပြပါအောင်ဗျဟာကြော်ထုံးကြောက်နေသလားရည်တန်ကြီးမှာပတ်ဝန်းကျင်တစ်ခုလုံးစိုးမိုးသွားသည်ကျုပ်ကိုခွင့်လွှတ်ပါဗျာကျုပ်ကြော်ထုံးစကားပေမဆုံးလိုက်လူချမ်းကြီးတယောက်လက်ထဲမှာပစိန်ကြီးလွင့်ပြန်လာပြီးကြော်ထုံးနှစ်ဖူးစီတန်မတ်စိုက်ဝင်သွားလေသည်ကြော်ထုံးနာကျင်မှုနှင့်အတူအတန်တစုံတရာမထွက်နိုင်ပြူးကျယ်နေသောမျက်လုံးကြီးများကြောက်ရွံ့မှုနှင့်အတူဝိညာဉ်နှင့်အတူအသက်နှင့်ခန္ဓာကွဲကွာသွားလေတော့သည်ဟာတကြီးဟေးမောင်လုံးဘာများအရေးတကြီးနဲ့ပြေးလာရတာလဲအရေးကြီးရမယ်တကြီးရဲ့ကျုပ်မနှက်စောလဲတဲ့ဆင်းဖို့သွားတာတုတ်တန်ကုန်းမှာအတန်ဝူးဝါးတွေကြားလို့သွားကြည့်တာရဲထက်နဲ့ကြော်ထုံးပိုးလို့ပလက်နဲ့ထိန်ပင်ကြီးအောက်မှာအသက်မရှိသေးရဲ့လားဗျာဟေးအငယ်ကောင်းနဲ့စိုးပေကြော်ထုံးနဲ့လားတေချာတာပေါ့တကြီးဟာမဖြစ်ဘူးမောင်လုံးရွာသားတွေပါတပါးလေးခေါ်ခဲ့ကွာငါရင်သွားကြည့်မယ်နောက်ကလူစုပြီးတော့လိုက်ခဲ့ဟုတ်ကဲ့တကြီးလဲတားဖြစ်သူရဲထက်အတွက်စိတ်ပူပြီးအမြန်ဆုံးခြေလဲများနဲ့ထိန်ပင်တုတ်တန်ရှိရာထွက်သွားလေသည်မောင်လုံးသည်ရွာသားများစုပြီးတကြီးနောက်မှလိုက်သွားကြလေသည်တကြီးလဲရဲထက်နှင့်ကြော်ထုံးအဖြစ်ကိုကြည့်ရင်မတို့နိုင်မကင်နိုင်ခါထောက်ရရင်တကြီးအခြေအနေဘလို့လဲဗျအသက်မရှိကြတော့ဘူးဒီလောက်တစေတရေပေါ်တဲ့တုတ်တန်လုံးနေရာမျိုးမှာအိတ်ကြတာကိုကန်ကြီးအကျိုးပေါ့ကျုပ်ထင်ထားသလိုဒင်းတို့မဟုတ်တာလောက်ခဲ့ကြတာကိုဘလို့ကြောင့်လဲတကြီးကဲဒီလိုလို့ရွာသားတချို့ကရွာကိုပြန်ပြီးပေါက်တူးခေါ်ပြားနဲ့မြေတူးစရာတွေယူခဲ့ကြံတဲ့လူတွေကဒီအလောင်းတွေကိုလွတ်လပ်တဲ့နေရာမှာထားကြထို့သောနေ့ထိန်ပင်တုတ်တန်တွင်ကျွန်းတော်ရွာတကြီးအပါအဝင်ရွာသားများတရုတ်ရုံနှင့်ရဲထက်နှင့်ကြော်ထောမှာဒဏ်ရာတန်ချက်မရှိပဲမျက်လုံးများပြူးထွက်ပြီးရှာတန်းလန်းကြီးများနှင့်မရှုမလှသေဆုံးနေကြသည်တချို့ကလည်းတရေစားသည်ဟုယူဆနေကြသည်တကြီးကတော့အာကုသို့ကြီးလို့သာပဲလို့ပြောရင်းတာဖြစ်သူရဲထက်အတွက်စိတ်မကောင်းရုံမှတပါအခြားခံစားချက်ခံစားပုံမရကန်ကြီးအကျိုးပေပဲလားကဲရွာသားများဒီဒေါ်နုအလောင်းမြုပ်ထားတဲ့နေရာကိုပြန်ဖော်လိုက်ကြပါဗျာတကြီးမလုံးဝင့်ပါဘူးဗျာကျုပ်အကြောင်းရှိလို့ဖော်ခိုင်းတာဗျရွာသားများလည်းမရဲတရဲနှင့်မြေပုံကိုတူးဆွဖော်နေကြသည်အတော်အသင့်တူးဖော်ပြီးတော့မခံမရက်နိုင်အောင်ပုံနှံကြောင်ရွာသားများအော့အန်ကုန်ကြလေသည်
တကြီးဒီမှာယောက်ျားအလောင်းတစ်လောင်းဒေါ်နုမဟုတ်တာသိကြတယ်ဗျအလောင်းကပုတ်ပွားနေပေမဲ့မိသူမိဝါခတ်မှန်းလို့တော့ရသေးတဲ့အခြေအနေပဲတကြီးလဲနှာခေါင်းကိုပိတ်ရင်ကဲရွာသားများလာကြည့်ကြဒါဘသူအလောင်းလဲဟာဟင်ဥမုံကြီးပါလားအေးဒါပဲဗျာတကြီးဘလို့ကနေဘလို့ကျုပ်ရှင်းပြပါမယ်ဗျကျုပ်ဥမုံပြောက်နေတယ်ဆိုတာကိုမသိခင်ကတည်းကညဆိုအိမ်မက်ထဲထူးဆန်းတာကဥမုံနဲ့တွေ့နေတာပဲဥမုံကလည်းဒီဒေါ်နုမြေပုံကြီးကိုတူးနေတာကြည်ပဲမှတ်တယ်ပြီးတော့သားရဲထက်နဲ့ကြော်ထုံးကလည်းရောင်းလဲနဲ့ပလာတတ်သေးတယ်ဗျအဲ့ဒီနှစ်ကောင်ကိုမသိငါတာကြာနေပြီအခြေအနေမပေးသေးလို့ကျုပ်အသိမပေးခဲ့တာအခုတော့သူတို့အာကုသူသူတို့ဒဏ်ပြန်ခတ်သွားတာပဲဥမုံကကျုပ်ကိုအမြဲတမ်းအိမ်မက်ထဲမှာပြောလေးရှိတာကငါမသေးသင့်သေးဘူးငါသေးနေမရှိသေးဘူးတဲ့ပြီးတော့တောက်တစ်ချက်ခောက်ပြီးရဲထက်နဲ့ကြော်ထုံးကိုကျုံဝါနေတာအမြဲလိုတွေ့ရတယ်ဗျဥမုံပျောက်ပြီးကလေးကရဲထက်နဲ့ကြော်ထုံးကငွေရွှေနေတာမဟုတ်တာလှုပ်ထားပြီလို့ထင်မိတာပဲအခုတော့အရာအလုံးပြီးဆုံးသွားပါပြီတရက်လူရောတရက်ခံရောတေးပြီလေကဲတကြီးနားလိုက်ပါဦးနောက်တော့ဆက်လုပ်တာပေါ့ဗျာကြော်ထုံးနဲ့ရဲထက်မှာထိန်ပင်တုတ်တန်ကြီးအတွင်းညအိတ်ခဲ့တဲ့ညကသူတို့အတွက်နောက်ဆုံးညပဲမဟုတ်လားတချို့ကလည်းတရေစားသည်ဟုတထစ်ချယုံကြည်နေကြလေသည်ဇလန်လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ရှင်ပရိသတ်ကြီးတို့ကတော့ဘလို့များခန်းစားခဲ့ရတယ်ဆိုတာကိုကွန်မန့်မှာရေးပေးခဲ့ပါအောင်ရှင်ဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ရှင်ကျမကတော့တင်ဆက်သူရွှေသေးဖြစ်ပါတယ်